الحمد لله والصلاة والسلام على رسول الله أما بعد جل جلاله تنبيه में सीज़ें तो उन तलाक ने हलाल आवे फिर पारे ठीक है जाने पता है विरोध में जरूर देंगे इंडिया उपचेर है अब्दुल कादिर मोहम्मद इज़ुरे बुगवाले शेख बिदु फ़ानी दुखुला तो उन तलाक ने हलाल आना पता है विरोध में जिम्बिना इनकाम में ना जो बुगुले टाउन सोरे तो ऐसी सीज़ें ले वो कुलो टेंसे लाया जिम्मे फिर पारे ना मेरा बीमाले फ्राइडे मीडिया ग्रुप का ले कि तो उन तलाक ने पते बिरोमा हलाला ने पते बिरोमा सुनी बोली दिखू तुलो राव जनरो तो यारे ऐसे माले बगो दीदी का तुलो ये दुई खोली दी वो तुलो ओ तीन आले तो वो पाउला ले अजाई वो दीदी टेम्पियाना वो ले जनरो चांदी या बाय जनरो ने जिन्हें आमा जनरो ले ला तुंगा क्या चलाओ कुरान हदीस इज्मा क़ियास लोग जोड़े इज्मा लोग जोड़े तदरा आलिम बिना इज्मा तजी दुनिया सोचा जने क़ियास लोग जोड़े तदरा आलिम बिना शनि दोंदा जरी आलूं को ले ला फाचू बिरो तो उन तरह को तठाने तखूने ब्यों में सुलूची तो उन तरह अठाम जाओ तला तुम हो तला तखूदी पे अठाम जाओ तला सोचे जी कैसा माँ शादी तरह टेम्पिया में सुलूची है तो उन तला को तखूने दमो ये तठाने में ब्यों में सुलूची है तला तखू पे अठाम जाओ लगा पूर्वों में आदन अठावठा आपसे ले आदन है चनोरो जामिरों में अतिन्या आपसे चांची में सुलूची है इन्होंने ने बदला है ठीक सुहा बुरो मातें डोरे संशोमु ने नामु ये मशीन है सोफी है तो जाओ चलो अकु टेम्पिया महा हज़रत अब्दुल्लाह इब्न अब्बास रज़ियल्लाहु तआला अन्हु ये सही मुस्लिम जामा इमाम मुस्लिम का टेम्पिया रहे फ़ावूसिन अनाबी अन्ना साहबा लोग जोड़े ऐसी बगुआ हज़रत इब्न अब्बास को मेरे तमाम में सल्लल्लाहु अलैहि वसल्लम ये खे तमयामा हज़रत अबू बकर ये खे तमयामा हज़रत उमर ये उच्चोमु परमा ननेमा तलाक तो उन्हें को तजेरे बेलो तमा थारे तजेरे थाम याव लो सोंग्याजे पीरे सुरो कम्यान दी दलालो मेरो इब्न अब्बास का क़ाला नअम नाती बारे फ़काना यक़अु वाहिदतन ऐसी चीज़ तलाक तजें में अठाम जाओ दे लो फतवा बेरे हज़रत उमर ये दे नन्हे चौवारो वकाना उमर यारा अन्नास अक्सरू मन तलाक हज़रत उमर का लूरी वो दिलो तलाक को चें अखा बेबीरो ना कुरान हदीस ने अन्य तलाक बेरा वो संजय में लोग रोमा लूरिया ना तजेंडी में बे तैयार हो ये सने ने संजय में रोमा बेरा वो दोइला रो हज़रत उमर का भाभी वाले चलो लूरी सी मारे वकान नासु कदिस्ताजलु फी अम्रिन काना लहुम फीह अनाज फलौ अम्ज़यनाहु अलैहिम फअम्ज़ाहु अलैहिम लूरिया तुरुशी मा अखोई ये देखो शीगे अच्छे अखा तला तकाओ ने फिर स्वा तते ने तीन स्वा तुरो एलो सीजन यार के साथ गुगो लो सीजन बिरो मा दोदा अलियाओ न तों खा प्योआ में हागो म प्योआ बेने तजे ये मा बे लिम्यां स्वा तुलो ले बोमा तुलो ये नेना मुरी सीनी रे ऐनो ये नेना मुरी सीनी रे म्यूज़मी नेना मुरी सीनी रे ऐनो ये ने पिला ने दादमी मा नेना मुरी सीनी रे जाऊं दुबारा लूरी दिलो तठाने मा बे तखूने बे तोंदरा को मबेबू उठे ना တခါလဲ3ချိန်အထောင်မြောက်ပါတယ်လို့
fatwa pe amai thopyan lai ta phitပါတယ်ဆိုတော့ဒီhadithက Sahih Muslim ကျမ်း Sharh an-Nawawi Imam an-Nawawi က Sahih Muslim ရဲ့ Sharh an-Nawawi အတွဲ30စာမျက်နှာ69 90မှာတင်ပြထားတာကိုကျွန်တော်တွေ့ရှိရတယ်အဓိကဒီ hadith ကိုကျွန်တော်ဘာကြောင့်တင်ပြလဲဆိုတော့နော်တချို့ဟာလည်းဒီမှာ3တလားကိုတစ်ချိန်နဲ့ပေးမယ်ဆိုလို့ရှိရင်3တလားစလုံးအထားမြောက်သွားပြီးတော့မှဒီဘက်မှာ3ခုလုံးတလား3ချိန်လုံးအထားမြောက်သွားတဲ့ဘက်ဆိုတာပေးသလိုဒီဘက်မှာအဲ့လိုတထိုင်တဲ့သမို့တခုံးနဲ့ပေးရင်တလားတစ်ချိန်နဲ့ပဲအထားမြောက်တယ်လို့ပြောတဲ့သာသနာ့ပညာရှင်တွေလည်းရှိနေတဲ့နေရာမှာဘယ်ဟာအာသံတယ်လဲဆိုတာကိုအခုဆရာအထူးထားပြီးတော့မှတင်ပြသွားမှာဖြစ်ပါတယ်ပထမအချက်ကဒီဟာသီမှာဘာလာရှိလဲIbn Abbas ကဘာပြောလဲတမန်တော်ဆလ္လာလမ်ရဲ့ခေတ်ကာလအဲ့ဒါ23နှစ်ဟဇရတ်အဘူဘကာ2နှစ်ခွဲဟဇရတ်ဥမာရဲ့ပရမ2နှစ်ခွဲနောက်တစ်ပါးရဲ့တစ်ခုမှ2နှစ်ခွဲရှိတယ်ဆန္ဒကျိုင်းနေဝနုစဒါဆိုလို့ရှိရင်နှစ်28နှစ်အထိဆုံးဖြတ်ချက်ကတထိုင်တဲ့တခုံးနဲ့ပဲ3တရက်ကိုပေးရင်တရက်တစ်ခုတည်းပဲအထားမြောက်တယ်ဆိုတဲ့အဆိုရှိတယ်အထောက်ထားရှိတယ်ဒီလိုပဲသတ်မှတ်ခဲ့တယ်ဟာဇရတ်ဥမာရဲ့ခေတ်မှလာတော့နှစ်ကျော်သွားတော့လူတွေကဒီလိုပဲတရက်ကပတိတရားတော်နဲ့စန့်ကျင်နေတဲ့ပုံစံမျိုးနဲ့တရက်ပေးတာများတော့လူတွေဒီလိုတရက်မျိုးမပေးအောင်3လုံးစလုံးအထားမြောက်ပါတယ်လို့ဖတ်ဝါထုတ်ဆုံးဖြတ်လိုက်တာဖြစ်ပါတယ်ဟာဇရတ်ဥမာ3တလကိုတခုံးနဲ့တထိုင်နဲ့ပေးရင်3လုံးစလုံးအထားမြောက်ပါတယ်လို့ပြောခဲ့တဲ့သူ့ရဲ့ရည်ရွယ်ချက်ကပါလဲလူတွေဒီလိုဆက်မလုပ်အောင်လူတွေကိုသင်္ကန်းသာပေးတဲ့အနေနဲ့ဆရာစတန်ရှရီယတန်ဘာသာရေးနော်စီမံခန့်ခွဲကြည်ကြကိုကဲသင်္ကန်းသာပေးတဲ့အနေနဲ့သူဒီလိုဖတ်တော်တခုထုတ်ပြန်ခဲ့တယ်ဒီဖတ်တော်ပေါ်မှာအခြေခံပြီးတော့မှအထူးထားပြီးတော့မှဒီဖတ်တော်ပေါ်မှာအခြေခံပြီးတော့မှလူတွေက3လုံးစလုံးအထားမြောက်မယ်လို့ဖတ်တော်စပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်သုံးသပ်ရမယ့်အချက်ကဘာလဲဆိုလို့ရှိရင်ဟဇရတ်ဥမာကဒီဖတ်ဝါကိုလူတွေအဲ့လိုဆက်မပေးအောင်သင်္ကန်းစာပေးတဲ့အနေနဲ့လူတွေမပေးအောင်ဆိုပြီးတော့မှ3လုံးစလုံးအထားမြောက်တယ်လို့ဖတ်ဝါထုတ်ခဲ့တာဆုံးဖြတ်ချက်ပေးခဲ့တာကျွန်တော်တို့အခုပေးနေတာကလူတွေဒီလိုဖတ်ဝါပေးတာပိုင်ပါတယ်ဆိုပြီးတော့လူတွေမများဖတ်ဝါပေးဖို့ကျွန်တော်တို့ဖတ်ဝါပေးသလိုဖြစ်တယ်အဲ့ဒါလည်းဥမာရဲ့ရည်ရွယ်ချက်သူ့ရဲ့စန္ဒနဲ့စန့်ကျင်နေတာကိုကျွန်တော်တို့တွေ့ရှိရတဲ့ချက်နောက်တစ်ချက်ကဒီနေ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်အာရဗ်ကမ္ဘာမှာရှိတဲ့ဒီနေ့အီမာရတ်မူတဟီဒါလို့ပြောတဲ့နော် United States United Arab Emirates လို့ပြောတဲ့နော်ဒီဒူဘိုင်ကတာပြီးတော့ကူဝိတ်စရဘီဒီစသည်ဖြင့်ဒီအာရဗ်နိုင်ငံတွေအားလုံးနောက်ပြီးတော့ဘယ်မှာကျွန်တော်ကြည့်အိုမန်ပြီးတော့အော်ဒွန်ဂျော်ဒန်နော်ဘယ်မှာသွားပြီးတော့ကျွန်တော်တို့ဆီးရီးယားမိုရိုကိုမဂရစ်ပြီးတော့လီဘီယာယမန်ဘယ်မှာသွားပြီးတော့အင်ဒိုနီးရှားမလေးရှားဘရူနိုင်းထိုင်းနော်ဒီနေ့နောက်ဆုံးကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်အိန္ဒိယမှာတော့မှဟာလာအစိုးကျွန်တော်တို့တရားရုံးကပါတတ်မှတ်လိုက်လေဆိုတော့တလိုက်3ချိန်ကိုတထိုင်တဲ့သမိုးတခုံးနဲ့ပြောမယ်ဆိုလို့ရှိရင်တခုတည်းအထားမြောက်တဲ့လို့ပဲဆုံးဖြတ်ချက်ချလိုက်ပြီဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဟာကကျွန်တော်တို့ဒီမြန်မာပြည်နဲ့ဘင်္ဂလားဒေ့ရှ်လောက်မှာပဲအချို့ပုဂ္ဂိုလ်တွေကဒီဖတ်တော်ပေါ်မှာ3တလကအထားမြောက်တယ်ပြောပြီးတော့မှဟာလာလာလုပ်တဲ့စနစ်နဲ့သွားနေနော်ဒီဟာလာလုပ်တဲ့စနစ်ကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီခုနကတစ်ချိန်နဲ့အထားမြောက်တာဘာကြောင့်အာသံတယ်လို့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ပထမကအာရဗ်နိုင်ငံတွေနော်မွတ်စလင်နိုင်ငံအများစုကမွတ်စလင်နိုင်ငံတွေအားလုံးလို့ဘာလို့လဲ3တလကိုတခွန်နဲ့တထိုင်နဲ့ပေးမယ်ဆိုလို့ရှိရင်တလုံးပဲအထားမြောက်တယ်လို့ဆိုဒီနိုင်ငံမှာလည်းအဲ့လိုပဲဖတ်တော်အခုဆက်ပေးနေတယ်ဆိုတော့
နောက်တစ်ခုကဒီနေရာမှာတရားတော်ကကုရ်အာန်ဟဒီသ်ကတပ်တင်ကျွန်တော်တို့ကိုချပေးလိုက်တဲ့ဥပဒေနဲ့စန့်ကျင်တယ်ကုရ်အာန်မှာလည်းပြောတာဗာလဲအတလာကုမရချန်နော်တလာနဲ့ပတ်သက်လာပြီဆိုလို့ရှိရင်တစ်ကြိမ်နှစ်ကြိမ်သုံးကြိမ်သင်္ကန်းစာပေးတဲ့အနေနဲ့ပြန်ပြီးတော့မှရွေးချယ်နိုင်ဖို့အတွက်ပြန်ပြုပြင်နိုင်ဖို့အတွက်ဒီအိမ်တော်ရေးကိုကယ်ဖို့အတွက်နော်အခောက်အခါတလာတွေကိုပေးပြီးတော့မှပြန်ပြီးတော့မှဒီအိမ်တော်ရေးตาရဖို့အိမ်တော်ရေးကိုညံ့ညာပြီးတော့မှသွားတဲ့စနစ်နဲ့သွားတယ်ကုရ်အာန်လည်းဒီတိုင်းပဲအသစ်လည်းဒီတိုင်းပဲတော်ရဆလ္လမ်ရဲ့ခေအဘူဘကရရဲ့ခေဟာဇရတ်ဥမာရဒီလောတနာနူသူတို့ရဲ့ခေနှစ်အဲ့ဒီအချိန်ကြီးအားလုံးဟာဆိုလို့ရှိရင်လေ၃ချိန်ဟာတစ်ချိန်ပဲအထားမြောက်လို့ပြီးခဲ့တယ်ဒီအတောက်ထားရကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နောက်တစ်ခုကခုနနိုင်ငံမွတ်စလင်နိုင်ငံတွေနဲ့အာရဗ်နိုင်ငံတွေရဲ့စနစ်ကိုပြန်ကြည့်မယ်လို့ဆိုအိန္ဒိယကိုပြန်ကြည့်မယ်ဆိုလို့ရှိရင်လေဒီစနစ်ကိုဦးစားပေးပြီးမှသွားတယ်နော်ဘာကြောင့်လို့ဆိုတော့ဒီထဲမှာအိမ်တော်ရေးကိုငှက်ညာပြီးတော့မှအိမ်တော်ရေးကွဲပြဲမှုမဖြစ်ပဲနဲ့အိမ်တော်ရေးပြန်လဲตาရဖို့အတွက်ငှက်ညာမှုကဒီထဲမှာပါနေတဲ့အတွက်ကြောင့်ဒီနိုင်ငံတွေအလုံးဟာဒီစနစ်ကိုကျင့်သုံးတယ်နောက်တစ်ခုကဆတ်ဒန်လဇရီယာတ်တဟလီဟာလာလာဆိုတဲ့အဲ့ဒီစနစ်ကနေရှောင်နိုင်ဖို့အတွက်တကြိမ်ပဲအထားမြောက်တာပုံကောင်းတယ်လို့ပြောတယ်။အဲကြောင့်လဲဆိုတော့ခုနကဒေါသအလျောက်နဲ့သဘောထားမတက်ဆိုင်လို့ဒေါသအလျောက်နဲ့တခုံးနဲ့ပဲ၃ချိန်ပြောလိုက်တယ်တထန်ထဲမှာပဲ၃ချိန်ဟလာ၃ခုပြောလိုက်တယ်အဲ့ဒီတော့ကြောင့်၃ခုလို့အထားမြောက်ပြီးပြောလို့ဒီနေ့ဟာလာလာလို့ရမယ်။ဟာလာလာလို့တဲ့စနစ်ကိုတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကဗာလဲလာအန်အလ္လာဟူအလ်မူဟလလဝလ်မူဟလလလာဟာလာလာလောက်ခိုင်းတဲ့လူကိုဟာလာလာလောက်တဲ့လူကိုအဲ့ဒီပုဂ္ဂိုလ်တို့ဦးစလုံးအပေါ်မှာအလားဘက်ကနေကျင်းစာတင့်ပါစေလို့တမန်တော်ဆလ္လာဟူကဘတ်ဒွါပေးထားတယ်ကျင်းစာပေးထားပေးလို့မူထားတယ်တနည်းပြောရင်ဟာရမ်ဒီစနစ်ကမပိုင်ဘူးဒီလေကျွန်တော်တို့ရှိမှဟာလာလာလုပ်တဲ့စနစ်ကိုဦးစားပေးပြီးတော့မှကျွန်တော်တို့တမိုင်းမှာပြန်ကြည့်မယ်ဆိုလို့ချင်းသာသနာ့အလင်းပညာရှင်တွေကသူတို့ဟာလာလာလုပ်ပြီးပြီးတော့မှသူများမိမကိုအပြီးသိမ့်ပလိုက်တာရှိတယ်နော်နောက်တစ်ခါတလေဟာလာလာလုပ်ပေးတဲ့နေရာမှာဘာတွေ့ရလဲဆိုတော့ဟိုအငားလေတော့ငားလာတော့အဲ့ဒီပုဂ္ဂိုလ်ကိုအတွင်းထဲမှာပတ်သက်ပြီးတော့ဘာပြောရတယ်ဆိုတော့ခမရနော်ကျွန်တော်ဟာလာလာလုပ်ပေးလိုက်ဒါပေမဲ့ကျွန်တော်အမျိုးသမီးနဲ့ခမရပေါင်းသင်းဆက်ဆံလို့မရတကယ်တော့ပေါင်းသင်းဆက်ဆံလို့မရဘူးလို့ပြောတယ်ဆိုလို့ရှိရင်ပထမယောက်ျားအတွက်ပြန်မပိုင်ပါဘူးမပိုင်ဘူးတရားတော်ကပြောတယ်ပထမယောက်ျားကကွာချင်းပြီးတော့မှဒုတိယလင်ယောက်ျားနဲ့တရားဝင်သဘောတူပြီးတော့မှထိမ်းများရမယ်သူတို့လည်းပြန်ပေါင်းသေးတာအစင်မပြေလို့ပြန်ကွာမှပထမယောက်ျားအတွက်ပိုင်မှာဒီလိုကြားမှာခဏအတွက်နေကပြုတ်တယ်ဆိုတာကတရားတော်မှာမပိုင်ဘူးအဲ့ဒါတရားတော်မှာအဲ့ဒီစနစ်ကတော့မပိုင်ဘူးနောက်တစ်ခုကအချိန်တတ်မှပြီးတော့မှနေကပြုတ်တယ်အချိန်တတ်မှပြီးတော့မှနေကပြုတ်တယ်ဆိုလို့ချင်းအဲ့ဒီနေကအစ္စလာမ်မှာမပိုင်ဘူးနော်ခဏအတွက်အချိန်တတ်မှပြီးတော့မှဟိုတရက်သဘောနှစ်ရက်သဘောလဲတပတ်သဘောလဲတလအဲ့လိုအချိန်တတ်မှပြီးတော့မှလုပ်မယ်ဆိုလို့ချင်းကျွန်တော်တို့ကမူတတ်ကျွန်တော်ရှီယာမွတ်စလင်တွေမူတတ်လုပ်တဲ့အချိန်တတ်မှပြီးတော့မှနေကပြုတ်တဲ့စနစ်နဲ့တော့တူသွားမယ်ဆိုတော့အဲ့ဒါကကျွန်တော်တို့ဟာရမ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီကနေရှောင်ဖို့အတွက်၃တလကနေ၃လုံးစလုံးအထားမမြောက်ပဲနဲ့တလုံးနဲ့အထားမြောက်တယ်အဲ့ဒီမှာပြန်ပြီးတော့နေကပြုတ်လိုက်မယ်ဆိုလို့ရှိရင်ပြန်လဲပေါင်းသိနိုင်တဲ့စနစ်ဟာဒီနေ့ကျွန်တော်တို့ဟိုအများနိုင်ကျွန်တော်မွတ်စလင်နိုင်ငံတွေအာရဗ်နိုင်ငံအများစုကလည်းအကျဉ်းသုံးနေတဲ့စနစ်ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်အထောက်ထားအပြင်လေကျွန်တော်တို့ဒီအဆိုနှစ်ခုဟိုကျွန်တော်တို့ဒီမှာပါရှိတယ်သုံးတရသလိုအထားမြောက်တဲ့အဆိုတစ်ခုနဲ့တစ်ခုတည်းပဲအထားမြောက်ပြီးတော့မှနေကပြန်လုံးယုံနဲ့နေကဟိုအိမ်တော်ပြန်ပြီးတော့မှအိမ်တော်ရေးကိုပြန်ကဲတင်ဆက်တင်နိုင်တယ်ဆိုတဲ့စနစ်နော်ဒီလိုကွဲလွဲလာပြီလို့ရှိရင်ကျွန်တော်ဘာလို့မလဲဖိုင်တနာဇိုက်တူဖီရှိုင်ဘရူဒူအီလာလာဟ်ဝရဆူလ်အင်ကွန်တုမ်တူမီနူနဘီလာဟ်ဝလ်ယောမလ်အာခီရဝဇကရအလ္လာဟ်ကသီရာနော်အလ္လာဟ်ဝှမြောက်မြောက်များစွာတည်ရတဲ့ပုဂ္ဂိုလ်တွေနောက်တစ်မျိုးကိုဟာလာယုံကြည်တဲ့ပုဂ္ဂိုလ်တွေအလ္လာဟ်ကိုအလ္လာဟ်ဝှမြောက်ကိုယုံကြည်တဲ့ပုဂ္ဂိုလ်တွေအနေနဲ့ဘာလို့မလဲအကွဲလွဲဖြစ်ပြီလို့ရှိရင်အလ္လာဟ်နဲ့အလ္လာဟ်ရူဆူလ်ရဲ့ဆုံးဖြတ်ချက်ကိုပဲကျွန်တော်တို့သွားဟိုဟာဇရတ်အဘူဘကာနဲ့ဟာဇရတ်ဥမာရဲ့ဒီဆုံးဖြတ်ချက်တွေကိုမတူဟာဇရတ်အဘူဘကာရဲ့ခေအထိနော်ကျွန်တော်နောက်ဆုံးဟာဇရတ်ဥမာရဲ့ပရမနည်းနည်းအထိကို
သုံးလုံးတလုံးပဲဖတ်တော်ပေးတယ်ဟာတယ်ဥမာကနောက်မှသူကဟာလားသုံးလုံးစလို့အထားမြောက်မယ်လို့ဖတ်တော်ပေးလိုက်ဆိုတော့ဟာတယ်ဘူကတဲ့ဥမာရဲ့ဆုံးဖြတ်ချက်မတူတော့အဲ့လိုမတူတဲ့အချိန်မှာဘာလို့မလဲအလောရှိဘရဲ့ဆုံးဖြတ်ချက်နဲ့ရစူလရဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့ဦးစားပေးရဆိုတော့ဒီစနစ်နဲ့သွားမယ်ဆိုလို့ရှိရင်လည်းဟာတယ်ဥမာရဲ့ဒီဟာလားဆုံးဖြတ်ချက်ဟာတမန်တော်ဆက်ဆက်ရဲ့ဆုံးဖြတ်ချက်နဲ့ဟာလားမတူတဲ့အတွက်ကြောင့်ဟာတယ်ဥမာရောဒီအလောဇလာနူရဲ့ဒီဖတ်တော်ကိုကျွန်တော်တို့မလိုက်နိုင်မကျင့်သုံးမဲနဲ့တမန်တော်မြတ်ရဲ့ဟာလားဖတ်တော်ကိုကျွန်တော်တို့လိုက်နိုင်ကျင့်သုံးခြင်းဟာပုံပြီးတော့မှကောင်းတယ်ပုံပြီးတော့မှတင့်တော်တယ်ပုံပြီးတော့မှဟာလားအာသမှုရှိတယ်ပုံပြီးတော့မှအာသန်တယ်လို့ကျွန်တော်တို့ပြောရခြင်းဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဟာဒရတ်ဥမာရဒီအလောတလာနူဝါဒီဖတ်တော်အဲ့ဒီအချိန်မှာလိုအပ်လို့သူကတမရဖြစ်တယ်တရားသူကြီးလည်းဖြစ်တယ်ဆုံးဖြတ်ပိုင်ခွင့်ရှိတယ်စီမံခန့်ခွဲပိုင်ခွင့်ရှိတယ်ဆိုတော့သူရဲ့ဖတ်တော်သူပေးခဲ့တာသူရဲ့ဒီဖတ်တော်ဟာကီယာမတ်နေ့အတိုင်းကဘာတသက်ကီယာမတ်နေ့တဲ့တည်ရှိရမယ်ဆိုတာကိုသူကိုယ်တိုင်လည်းမပြောထားသလိုနော်အတိတ်ပဲလည်းအဲ့လိုမတက်ရောက်ဆိုတော့သူ့အချိန်မှာလိုအပ်လို့သူဒီဖတ်တော်ပေးတယ်နောက်လိုအပ်လို့တမန်တော်ဆက်ဆက်ဆက်မဲ့ဖတ်တော်ကိုပြန်ပြီးတော့မှတမန်တော်ရဲ့ဖတ်တော်သူ့ဖတ်တော်ပုံမှာဟလာလွမ်းမိုးသွားတယ်ဆိုလို့ချင်းအဲ့ဒါကျွန်တော်ဘာမှစောရကတက်စရာမလိုနောက်အဲ့ဒီမှာကျွန်တော်တို့ဒီတလတ်3တလတ်နဲ့ဟာလာဆွေးနွေးတဲ့ဆွေးနွေးပွဲမှာပုဂ္ဂိုလ်တယောက်ကပြောလဲဆိုတော့ဟာလာ95ရာခိုင်နှုန်းလောက်က3တလတ်ကြာရောက်တယ်လို့ပဲတတ်မှတ်တယ်ဟာလာ9ရာခိုင်နှုန်းလောက်ပဲဟာလာတလတ်တစ်ချိန်အထားမြောက်တယ်လို့ပြောတယ်ဆိုတာကဘယ်လိုဟိုယူဆပြီးတော့ပြောတယ်လို့ကျွန်တော်နားမလဲဘူး။ဒါကြောင့်လည်းဆိုလို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီနေ့မွတ်စလင်နိုင်ငံတွေနော်ပြီးတော့အာရဗ်နိုင်ငံတွေအားလုံးအိန္ဒိယအပါအဝင်ထိုင်းလေးမှာရှိတဲ့အဲ့ဒါထိုင်းလေးအပါအဝင်ဖတာနီအားလုံးကဒီတစ်ချိန်တည်းအထားမြောက်တာကိုစုံပြချက်ချပြီးတော့လက်နဲ့ကျင့်သုံးနေတဲ့ကိစ္စတစ်ခုကို95ဦးက3ချိန်မြောက်တယ်လို့ပြောတာဘယ်သူတွေကိုပြောမှန်းကျွန်တော်မသိဒါလစ်လာထားဖို့လိုတယ်နော်95ရာခိုင်နှုန်းဆိုတာဈေးမှာရှိတဲ့ငစိမ့်တွေ95ဦးပြောတာလားအဲ့ဒီတော့ကျွန်တော်အထူးပါပြောချင်တယ်ဆိုလို့ရှိရင်တိုက်ခိုက်တာမဟုတ်ပဲနဲ့ကျွန်တော်တို့သာသနာ့အလင်းပညာရှင်တွေအနေနဲ့နော်ကုရ်အာန်ဟာဒီသသာသနာ့အလင်းပညာရှင်တွေရဲ့ဆုံးဖြတ်ချက်ဖြစ်တဲ့ဂျမာပြီးတော့သာသနာ့အလင်းပညာရှင်တွေသုံးသပ်ချက်ခရစ်အဲ့ဒါဒီအပါဝင်နောက်နိုင်ငံတကာမှာဘာတွေဖြစ်နေတယ်လဲကျမ်းတွေမှာဘာတွေရှိတယ်လဲအလ်ဖီကူလ်အစ္စလာမီဝါအဒီလတ်တူအလ်ဖီကူလ်အစ္စလာမီဝါအဒီလတ်တူမှာဘာပြောလဲဆိုတော့အစ်ဘ်နေဥမာရဲ့ဒီဆုံးဖြတ်ချက်ကဆီယာဆတ်တန်ရှရီယတ်သင်္ကန်းစာပေးဖို့အတွက်ဟာဒရာဥမာကဒီလိုဖတ်ဝါမျိုးဆက်ဒီလိုတလတ်မျိုးဆက်ပြီးတော့လူတွေမကျူးလွန်အောင်မကျူးလွန်မိအောင်ဆုံးဖြတ်လိုက်တယ်လို့ပြောထားတယ်ဆိုတော့ဒါတွေကိုကျွန်တော်တို့လေ့လာရမယ်ပတ်ဝန်းကျင်ကိုကျွန်တော်တို့ကြည့်ရမယ်နောက်ပြီးတော့အခုဒီအချိန်မှဆိုလို့ရှိရင်အမျိုးသမီးတွေရဲ့နစ်နာမှုဒီအိမ်တော်ပြတ်ပြားသွားပြီဆိုလို့ရှိရင်နော်ကလေးတွေရဲ့နစ်နာမှုအဲ့ဒါတွေကိုကျွန်တော်တို့ကြည့်ရမယ်နောက်တစ်ခုကရိုင်းဆိုင်အမျိုးသမီးတယောက်ကိုကျွန်တော်တို့ကနော်ဒါယုံစရာကောင်းတဲ့ကိစ္စကိုဟာလာဆိုတာနော်ယောက်ျားတယောက်ကိုကျွန်တော်တို့ဟိုစားငားလာပြီးတော့မှကျွန်တော်မိမနဲ့ခင်ဗျာတညဟာလာအတွက်တနည်းပြောရင်ကျွန်တော်မိမနဲ့ခင်ဗျာတညအိပ်ပါလို့ဆိုတော့တငားလာတဲ့ပုံစံမျိုးဆိုတာကဟိုနားထောင်လို့လည်းမကောင်းဘူးနော်တရားတော်ကလည်းခွင့်မပြုဘူးနောက်တစ်ချို့ကကျွန်တော်ပြောလို့မပြောချင်ဘူးအဲ့လိုဟာလာလုပ်ပြီးဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ဒါဒီနေ့ပြောရတော့မှာပဲတရက်ဒီမို့နှစ်ရက်အတွက်နော်ဟာလာလုပ်ပေးတယ်ဆိုတော့ဆေးတွေတောက်ဆေးတွေထိုးပြီးတော့နော်အဲ့လိုအမျိုးသမီးနဲ့ဒီအိမ်တော်ပြုတ်လိုက်တဲ့အမျိုးသမီးနဲ့ဘယ်လိုကြမ်းကြမ်းတမ်းတမ်းဆက်ဆံနိုင်မလဲဆိုတာကိုဆေးတောက်ဆေးထိုးပြီးတော့မှနေတယ်တဲ့အလ္လာဟ်အက်ဘာနော်မွတ်စလင်အမျိုးသမီးတယောက်ဒီလိုလင်အငါပြီးပြီးတော့ကျွန်တော်တို့လုပ်နေတဲ့ကိစ္စတွေဟာတမန်တော်ဆလ္လာလမ်ကလည်းအဲ့လိုမပိုင်ဘူးလို့ပြောတယ်လာနဲ့တိတ်မယ်လို့ပြောတယ်ဒါကိုကျွန်တော်တို့ကမျက်စိစုံမိတ်ပြီးတော့ဒီလိုဟာလာလုပ်တဲ့စနစ်ကကောင်းပါတယ်လို့ပြောရဲသလားကျွန်တော်မေးချင်တာဒီလိုပြောခွင့်လားဒီလိုပြောသင့်သလားနော်
ဘာအချင်းပြောတယ်ဆိုတော့မုဖတီတစ်ပါးစီကိုသွားတယ်တဲ့ပုဂ္ဂိုလ်တယောက်ကကျွန်တော်အမျိုးသမီးကိုကျွန်တော်ဒေါသအလျောက်နဲ့သုံးသရပြောမိသွားတယ်ဆရာကျွန်တော်ဘယ်လိုလုပ်ရင်ကောင်းမလို့ဆိုတော့မုဖတီဆိုတော့တို့ဒီလိုမိုးလိုပေါင်းတဲ့မုဖတီတွေမဟုတ်ဘူးဘွာရတကယ်မုဖတီကြီးကျွန်တော်နာမည်မပြောဘူးနော်အဲ့ဒီမုဖတီစီကိုသွားပြီးတော့ပြောတယ်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ရတယ်တဲ့ပြဿနာမရှိဘူးတဲ့ဒီမိမကိုဒီမှာထားသွားလိုက်ဟလားနောက်နိုင်ဝဲလို့ဆိုလို့လာနိုင်ဝဲပြီးတော့ဆိုလို့ရှိရင်လာအဆင်ပြေသွားမယ်တဲ့ဒီလိုရိုင်းဆန်းဆန်းမုဖတီဆပ်တယောက်ကပြောတင်သလားအဲ့ဒီပုဂ္ဂိုလ်ကသူ့မိမအဲ့ဒီမှာနိုင်ဝဲတော့မထားဘဲနဲ့စိတ်ဆူပြီးတော့ပြန်လာလိုက်တယ်ဆရာအားတဲ့ကျွန်တော်တကယ်ဒေါသထွက်ပြီးတော့ရိုက်မိမှကြောက်လို့ရိုက်မိမယ်ထိုးမိမယ်ကြိတ်မိမှစူးရိမ်ပြီးတော့ကျွန်တော်ပြန်ထွက်လာလိုက်တာတဲ့ဒေါသထွက်ပြီးတော့သူများမိမကိုနိုင်ဝဲအတွက်မရှက်ဒါလားမျက်နှာမပူပေးမဲ့တောင်းအိတ်တယ်ဆိုတာကဒါကျွန်တော်တို့အာလင်လီမူဖတီတွေလှုပ်သိမ့်သလားကျွန်တော်ပြောတာနော်အဲ့ဒီအတွက်ကြောင့်ကျွန်တော်ရဲ့ဟာလားအထောက်ထားဖြင့်ကမ္ဘာမွတ်စလင်နိုင်ငံနော်အာရဗ်နိုင်ငံတွေအားလုံးကမ္ဘာအများစုအီဂျစ်မူဖတီတွေအားလုံးရဲ့အများစုရဲ့ဖတ်ဝါအဲ့ဒီဖတ်ဝါဆိုလို့ရှိရင်၃ချိန်ကိုတခွန်းနဲ့တထိုင်နဲ့ပြီးမှဆိုလို့ရှိရင်တစ်ချိန်ပဲအထမြောက်တာကကုရ်အာန်နဲ့လည်းကန့်ညီတယ်ဟာဒီသ်နဲ့ကန့်ညီတယ်နော်အတိတရားနဲ့လည်းကန့်ညီတယ်လူအခွင့်အရေးနဲ့လည်းကန့်ညီတယ်အဲ့ဒီမိသားစုရဲ့ကလေးငယ်နဲ့သားသမီးတွေရဲ့အခွင့်အရေးတွေနဲ့လည်းကန့်ညီတယ်ဒီအိမ်တော်ကဲရဆယ်ရလည်းရောက်တယ်အဲ့ဒီအတွက်ကြောင့်ဒီအဆိုဟာတင့်တော်တယ်ပြီးတော့နိုင်ငံကျွန်တော်တို့မြန်မာနိုင်ငံမှာလည်းအထူးထားပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ကောင်းတဲ့အချက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဘာသာဝင်တိုင်းရဲ့နော်အဆုံးအဖြတ်ကိုအိမ်တော်ရေးပြဿနာအမွေကိစ္စအများကြီးကိစ္စတွေမှာဘာသူ့ဘာသာရဲ့ဆုံးဖြတ်ချက်ကိုဓမ္မသမူးနီရဲ့ဆုံးဖြတ်ချက်ကိုအတည်ပြုပြီးတော့မှဆုံးဖြတ်ပေးတယ်လက်ခံပေးတဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံမှာလည်းသုံးတလကိုတခွန်းနဲ့တထိုင်နဲ့ပဲပြီးရင်တလားတစ်ချိန်ပဲအထမြောက်တယ်ဆိုတဲ့အဆိုကိုဥပဒေတရားအဖြစ်တမပေးရင်ကောင်းမယ်လို့အကြံပြုရင်းနဲ့ပဲကျွန်တော်ရဲ့ဒီအစီအစဉ်ကိုကျွန်တော်နေုံချုပ်လိုတယ်တခုပြောချင်တာကျွန်တော်တင်ပြလိုက်တဲ့ထဲမှာတချို့အကြံပြုကြည့်တယ်နော်အတုံးလုံးတွေကနည်းနည်းကြမ်းတမ်းသွားတယ်မဟုတ်ရင်လည်းတယောက်ယောက်ကအကြံပြုခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ကိုကြိုက်တဲ့အချိန်ဟာလားဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးလို့ရတယ်ကျွန်တော်နဲ့တွေ့လို့ရတယ်ဆွေးနွေးလို့ရတယ်ပြောဆိုလို့ရတယ်ကျွန်တော်ဆွေးနွေးဖို့လည်းအသင့်ရှိတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ပဲဟာလားကျွန်တော်ဒီအစီအစဉ်ကိုဒီကိုချုပ်လိုက်တယ်ပါခရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်